မင်္ဂလာပါမင်္ဂလာပါ US Cortina 2070 Dai Tolentin Semu Semi Final ဒီတစ်ပတ်ကနေတနိုင်ငံလုံးကကြည့်ရှုအားပေးနေတဲ့ပရိသတ်များကိုပြန်လဲပြီးတော့ကျေးဇူးပါတယ်ခင်ဗျပြန်လဲကျေးဇူးပါတယ်ခင်ဗျာနောက်ထပ်ပြိုင်ပွဲဝင်ကတော့ဒီနေ့ညရဲ့နောက်ဆုံးပြိုင်ပွဲဝင်ဖြစ်ပါတယ်သူကတော့နောက်ဆုံးပိတ်အိတ်နဲ့လွယ်ဖို့အတွက်အသင်းပြင်ဆင်နေတဲ့ Business Wine မင်္ဂလာပါကျွန်တော်ဖွဲ့နာမည်ကတော့ Business Wine ညလဲဖွဲ့ရဖြစ်ပါတယ်ကျွန်တော်တို့ကတော့အနေအများလာတဲ့ပြောက်ွက်တွေကိုဦးစားပေးပြီးတော့ပြသမှာဖြစ်ပါတယ်ခင်ဗျာ။ကျွန်တော်တို့မြင်းလက်ပညာမှာပေါ့နော်ဖြတ်တာမျိုးဆိုရှိနေရပြီ။ကျွန်တော်တို့ကတော့အနေအများလာတဲ့ပြောက်ွက်ပြိသက်တွေကိုသူများနဲ့မတူရဲတဲထည့်ရင်ပုံဖြတ်တာမျိုးလေးလည်းပေးခြင်းနဲ့ကျွန်တော်တို့အခုဒီကျဲဆော်ရှင်မှာကိုရမ်ဘက်စားပေးခဲ့တဲ့ဥပ္ပီကိုလည်းကျွန်တော်တို့အနေနဲ့အကြောင်းကျေးဇူးတင်ပါတယ်ဥပ္ပီရဲ့ဆက်ပြီးတော့ပေါ့နော်သူရဲ့ကိုရမ်ဘက်စားကိုလည်းကျွန်တော်တို့အလွယ်သုံးစားမလုပ်ဘဲနဲ့ကျွန်တော်တို့အနေနဲ့အကောင်းဆုံးကြိုးစားသွားပါမယ်။ဘယ်ပါတဲ့ပေးရဆိုတာဒီထက်ပိုပြီးတော့ဒီထက်ပိုကောင်းတဲ့ဒီထက်ပိုကောင်းတဲ့ talent တွေကိုတွေ့ကြလို့เนาะရှော့ကြသွားလို့တော့မဖြစ်ဘူးကျွန်တော်တို့လည်းအတိမပြူတဲ့အနေနဲ့ပြပွက်လေးကိုစိုက်နေသက်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဟိုတယ်လေးမြတ်ပေးပြီးအားပေးကြအောင်လို့လည်းကျွန်တော်ပြောချင်ပါတယ်ပရိသတ်ကြီးခင်ဗျာကျွန်တော် Golden Buzzer ပေးခဲ့တဲ့ Pistol Wine ရဲ့အမကန်ပြပွက်တွေကိုမြတ်တော်မကတ်ယူစားကြပါအောင်ခင်ဗျာကိုစင်ပြေးလာဟုတ်ကဲ့ဒီနောက်ကြောက်ခဲ့ပြီပါခင်ဗျာအကွေတည်တည်လေးနော်ဟိုနှစ်ယောက်ကလည်းအနောက်ကိုလှည့်ထားတာဒီဘက်ကိုလှည့်ကြည့်တာမဟုတ်ဘူးပြေးချရတဲ့အချိန်သားနော်အကိုအချိန်ပြီးမပြီးခဲ့လို့တော့မတိုးဝင်စရာပဲဟုတ်ကဲ့ပါကြည့်ရှုအားပေးနေတဲ့ရုပ်တန်ကြီးပရိသတ်တွေမှာဆိုရင်နော်ဒီလိုမျိုးပြောက်ွက်ကိုလိုက်လံပြီးတော့မှမလုဆောင်မှုမေတ္တာရက်ခံကြပါရခင်ဗျာကျွန်တော်ရဲ့ပြောက်ွက်ကတော့တကယ့်ကိုလေ့ကျင့်ပြီးတော့မှပြုလုပ်တာဖြစ်တဲ့အတွက်တို့တော်တော်အိမ်မထူးမိရုပ်တန်ကြီးပရိသတ်များအနေနဲ့အခုလိုပြောက်ွက်မျိုးလိုက်လံမလုဆောင်မှုအထူးမေတ္တာရက်ခံအပ်ပါရခင်ဗျာဟုတ်ကဲ့ပါကေဒီတော့ကျွန်တော်တို့ download gaming တူဖြစ်တဲ့ main နေရဲ့အသုံးသတ်မှုလို့စာပြချင်ပါတယ်ဗျဟုတ်ကဲ့အခုပြသွားတဲ့ပြောက်ွက်ပေါ့နော်တကယ်ကြည့်ရတဲ့လူလည်းအသေးရပါတယ်ဟိုလက်တွေလည်းခတ်ထားတယ်ခြေထောက်ကလည်းအပေါ်မှာဘလို့ပြောတန်ကျိုးနဲ့ခတ်ထားဆိုတော့ဒီဖြီများဖြီနိုင်မှာမလားပေါ့အဲ့ဒါတို့တော့စိုးရင်လည်းတကယ်ကိုလည်းဒီအရှိမဖြီပြသွားတယ်ပြီးတော့ဒီတန်ကျွန်နေချာနေလွတ်အောင်ဆိုတော့တော်တော်လေးကိုဟိုစိတ်လှုပ်ရှားဖို့လည်းကောင်းတယ်ပြောက်ွက်လေးကအရင်လည်းကြည့်လို့ကောင်းပါတယ်ကို voting တွေအများကြီးရပါစေနော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျကျေးဇူးတင်ပါတယ်မင်းမရဲ့ comment ကိုလည်းကြားကြပါရခင်ဗျာအာ lighting ရတော့တော်တော်ကြည့်ယူရတယ်ဘောနော်ဒီထက်လင်းတော့ပုံမြင်ရတာပေါ့လက်ကိုလက်ထိတ်ခတ်ထားတယ်ကိုတန်ကျိုးနဲ့ခြိထားတယ်ခြေောက်ကပုံမှန်ခြိထားတယ်ဒါပြည့်တဲ့အသိအောင်ပြောပြတာအဲ့ဒါကိုဘယ်နှမိနစ်အတွင်းမှာလဲဖြူတာ10မိနစ်အတွင်းမှာပါ10မိနစ်အတွင်းမှာ10မိနစ်အတွင်းမှာမဖြစ်နိုင်ရင်ဘေးကတန်ဆူးကျိုးတွေကဆူးသွားနိုင်တယ်ပေါ့နော်ကောင်းပါတယ်ကောင်းပါတယ်ပြည့်တဲ့ body နဲ့အများကြီးရပါစေကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကောင်းပါ යි အဒီကုံဘူလည်းကောင်းပါတယ်ပြရတာလေးလည်းအဲတော်တော်လေးကိုခက်ပါတယ်နော်ဒါပေမဲ့အနောက်ကနေလေး10မိနစ်ဆိုတဲ့ဟာလို့တရားရှင်းပြပြီးတော့မှလေး10မိနစ်ကိုနောက်ပြန်ပြောင်းပြန်ပါတော့59 58လို့မျိုးလေးသွားနေပို့ပြီးတော့ assignment ပို့ရမှာပေါ့နော်အဲ့ဒီ second လေးထည့်နိုင်ပို့ပြီးတော့ရှင်းခုမှုပို့ရနိုင်ပါတယ်ဒါပေမဲ့ကောင်းပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာ
Udi ye sekian saja boleh tiga mari. The Great Escape, boh, no Great Escape dia boh. Ada kuna lo timing ni tu ku pebo luar dia le. Di mana ni punya cuci enje dia ya, oh luna kain dah ada. Ada dia tay, oh esai dia mepi dua aku boh, no. Tapi madu biar asuhan cuci ni misu dah le boh, no. Aitu minyak dua mah, aitu apa biar jauh dia tu laca. Di mana ni punya kekeh ya, taro luna ni tain dah le boh, no. Ada dia tu ku awe. Tapi biar dua lah, dah mewu di mah mewu aku, dah permasalahan je mewu lah, wah. Jodohmu, kau juara, tu mah juara, fokus ni mian ya badi. Ibu di mana? Ibu di mana? Teringat ni, nerda jenis pelawaan kau, maybe jenis solution MCD one two lo yai nebiro, popja bah, nama mian aku, jenis nerda, maybe lo yawar, SMS bilu yawar, mian. Okay, mana kena? Online kan ada sih, maybe jenis tu ino, www.facebook.com/mmgodnmawiyawiroma, maybe lo yawar kena. Okay, bah, aku weh jenis lo, maybe buat aku, jenis mian dia kan cemar kena, atu ede. Asyik ni awak ye, siapa yang mu, masa tinggal macam mana ramai Beijing oh, pergi tengok apa barang kena. Namanya, jisu abe ni ayuh tanjir beri tanya kena. Tini ni masa ini orang cenderung ye, pemain ini alangga, terus masih ye, ye cini go asangga, terus domi doma, cuaca tua cara apa barang. Tiada perit tanya alangga, terus ye cuaca muri go pihal video ma, kefye jisu abe cawang kena.